မင်္ဂလာပါကျွန်မဒီပါပေးသွားမှာကတော့ Adobe Illustrator ကိုဒီ computer laptop တွေမှာဘယ်လို install လုပ်လဲဆိုတာကိုပြပေးသွားမှာဖြစ်ပါတယ် Adobe Illustrator ကို install လုပ်တော့မယ်ဆိုလို့ရှိရင်သူ့ရဲ့ system requirement တွေကိုတစ်ချက်ကြည့်ပြရပါမယ် system requirement ကကြတော့ဒါကို install လုပ်မဲ့ version နဲ့လည်းသက်ဆိုင်ပါတယ်ဒီလောက်မဲ့ version က2020လည်းဖြစ်နိုင်တယ်2080လည်းဖြစ်နိုင်တယ်2060လည်းဖြစ်နိုင်တယ်အဲ့ဒီအပြင်ပေါ်မှာ60လည်းဖြစ်နိုင်တယ်လို့ CS လည်းဖြစ်နိုင်ပါတယ်အဲ့ဒီကိုယ့်ရဲ့ system requirement ကိုကိုက share ပြီးတော့ကြည့်ပြရပါမယ်အခုကျမတို့ install လုပ်မှာကကြတော့ Adobe Illustrator CC 2020ကို install လုပ်မှာပါသူနဲ့ပတ်သက်တဲ့ system requirement ကိုတစ်ချက်လောက်ကြည့်ကြရအောင် system requirement ကြည့်ဖို့အတွက်ဆိုလို့ရှိရင်ပထမဆုံး Google Chrome နဲ့ဝင်ပြရပါမယ် Google Chrome နဲ့ကနေမှ Google ကိုသွားပါမယ် Google ကိုရောက်တော့မှဒီ Google မှာရိုက်ပြီးတော့ရှာမယ် Adobe Illustrator CC 2020ပေါ့နော်ဒီမှာဆိုလို့ရှိရင် Adobe Illustrator CC 2020 System Requirement အခုလောက်မှာကကြတော့CC 2020ရဲ့ System Requirement ဖြစ်တာကြောင့်ဒီလိုမျိုးရှာပြရတာပါဒါဆိုလို့ရှိရင်သူ့ရဲ့ System Requirement ကြလာပါပြီဒီမှာဆိုလို့ရှိရင် Adobe Illustrator System Requirement ဆိုပြီးတွေ့ပါလိမ့်မယ်အဲ့ဒီမှာ right click တစ်ချက်ထောက်မယ် Open Link in New Tab ဆိုပြီးယူလိုက်ပါမယ်ဒါဆိုလို့ရှိရင် Illustrator ရဲ့ System Requirement ထွက်လာပါပြီဒီမှာဆိုလို့ရှိရင် Minimum System Requirement for Illustrator ဆိုပြီးရေးထားတယ်သူ့မှာလိုအပ်တာတွေကကြတော့ပထမဆုံးကြတော့ processor မှာဆိုလို့ရှိရင် multi core Intel ဖြစ်ကမယ် Intel processor ဒါမှမဟုတ်လို့ရှိရင် AMD processor ဆိုလို့ရှိရင်ရတယ် operating system မှာကြတော့ Microsoft Windows က7ဖြစ်ကမယ်ဒါမှမဟုတ်လို့ရှိရင်7မဟုတ်လို့ရှိရင်10ဖြစ်ကမယ်64 bit ဆိုမှရမယ်32 bit ဆိုလို့ရှိရင်မရဘူးဒါပေမဲ့ Windows 7ဆိုလို့ရှိရင်လည်း64 bit ဖြစ်ကမယ် Windows 10ဆိုလို့ရှိရင်လည်း64 bit ဖြစ်ကပါမယ် RAM မှာကြတော့သူက 8GB ရှိရမယ်လို့ပြောတယ်ဒါပေမဲ့ကိုယ့်စီမှာက 4GB လောက်ရှိရဆိုလို့ရှိရင်လည်းအသုံးပြုလို့ရတယ် 8GB ဆိုလို့ရှိရင်တော့ပို့ပြီးတော့ကောင်းပါတယ် hard disk မှာဆိုလို့ရှိရင်တော့ hard disk ကကြတော့ဘာပြောရလဲဆိုရင်ကိုက download လုပ်မဲ့ file size ပေါ့နော် download လုပ်မဲ့ file size က 2GB လောက်ထိသူကနေရာယူမှာဖြစ်တဲ့ကြောင့်မို့လို့သူရဲ့ hard disk မှာကကြတော့ 2GB ကလွတ်နေရပါမယ်အဲ့လိုပုံစံမျိုးပါအနည်းဆုံးပြောရမယ်ဆိုလို့ရှိရင်အများစုကကြတော့ mobile phone တွေမှာဆိုလို့ရှိရင်စကားလောက်တော့ဖြစ်ဖြစ် game လောက်တော့ဖြစ်ဖြစ်ထောင်းကြတာထောင်းမှုကြမယ်ထင်ပါတယ် game တစ်ခုထောင်းမယ်ဆိုလို့ရှိရင်သူ့ရဲ့ game ရဲ့ပမာဏက size က 1GB ရှိရယ် 1GB ရှိရယ်ဆိုလို့ရှိရင်ကိုယ့်ရဲ့ phone storage မှာက 1GB ရှိနေရောမှာပါ storage က 60GB မှာ 60GB လုံးပြည့်နေရဆိုလို့ရှိရင်အဲ့ဒီ 1GB ရှိရယ် game ကို download ရမှာမဟုတ်ပါဘူး storage ပြည့်နေတဲ့အတွက်ကြောင့်ပါအဲ့လိုပုံစံမျိုးပဲဒီမှာဆိုလို့ရှိရင်လည်းသူ့ရဲ့ဒီ software ရဲ့ပမာဏက 2GB လောက်ရှိရတဲ့အတွက်ကြောင့်မလို့ 2GB ရှိရပါမယ်သူ့ရဲ့ speed ကအဲ့လိုမျိုးပါအဲ့ဒီအပြင်ကိုသူ့မှာကြတော့ဒီ hard disk မှာဆိုလို့ရှိရင် SSD ရှိရယ် HDD ဆိုပြီးတော့နှစ်မျိုးရှိရယ် SSD ကြတော့အခုပေါ့နော်ပေါ်တာမကြသေးတဲ့ hard disk တစ်ခုပါ HDD ကကြတော့ဟိုအရင်ကလေးကပေါ်တဲ့ hard disk ပါဒီနှစ်ခုမှာဆိုလို့ရှိရင် SSD ကကြတော့ solid state drive ကိုပြောတယ် HDD ကကြတော့ hard drive ကိုပြောတာပါ HDD နဲ့ SSD မှာဆိုလို့ရှိရင် SSD ကပို့ပြီးတော့လုံးဆောင်ချက်ကပိုမြန်ပါတယ်အောက်မှာကြတော့ monitor မှာဆိုလို့ရှိရင်ကြတော့ monitor ရဲ့သူ့ရဲ့ display setting မှာကြတော့1024နဲ့968ဆိုပြီး display setting ရှိရပါမယ်အဲ့ display setting ရှိမှဒီဥစ္စာကိုအသုံးပြုလို့ရမယ်ပြီးရင် GPU ကကြတော့ graphic card ကိုပြောတာပါ graphic card မှာဆိုလို့ရှိရင်သူကအနည်းဆုံးပေါ့နော် minimum မှာဆိုလို့ရှိရင်အနည်းဆုံး 1GB ရှိရမယ် 4GB ရှိရဆိုလို့ရှိရင်ပိုကောင်းတယ်လို့သူကပြောထားတယ်ဒါကတော့သူ့ရဲ့ system requirement တွေပါဒီ system requirement တွေကိုယ့်ရဲ့ set မှာရှိမရှိလို့ဘယ်လိုကြည့်ရမလဲဆိုတာလည်းကျွန်မပြပြသွားပါမယ်အခုသွားကြည့်ရအောင်ပါဒါလေးကိုခဏ minimize လုပ်လိုက်ပါမယ်လုပ်ပြီးသွားလို့ရှိရင်ဒီကိုယ့်ရဲ့ desktop ပေါ်မှာ right click ထောက်မယ်ပြီးရင် display setting တွေကိုသွားပါမယ်အရင်ဆုံးကျမတို့ဘယ်ဟာကြည့်လိုက်မလဲဆိုလို့ရှိရင် display setting ကိုကြည့်လိုက်ပါမယ်ဒီမှာဆိုလို့ရှိရင်သူ့ရဲ့ monitor resolution မှာကြတော့ display resolution က1024ကနေ968 1024နဲ့968ရှိရမယ်အခုတစ်ချက်ကြည့်လိုက်ပါမယ်ဒါဆိုလို့ရှိရင် display setting တွေမှာ display resolution က1920 1080ဖြစ်နေပါတယ်ဆိုတော့ကသူပြတာကကြတော့1024ကြတော့သူပြတာကဒီမှာ1024နဲ့968အနည်းဆုံးအဲ့ဒါဖြစ်ကမှာပါအထက်များတဲ့အရာတွေဆိုလို့ရှိရင်သုံးလို့ရတယ်ဒီ software ကိုသုံးပြုလို့ရတယ်ဒါပေမဲ့အထက်နည်းနေတဲ့အရာဆိုလို့ရှိရင်တော့အသုံးပြုလို့မရဘူးပြောတာပါအခုကတော့ဒီဆက်မှာကြတော့1920
1080ရှိတဲ့အတွက်ကြောင့်မလို့အသုံးပြုလို့ရပါတယ်နောက်တစ်ခုကြည့်ပါမယ်သူရဲ့ processor ကိုတွားကြည့်ပါမယ် processor ကြည့်ဖို့အတွက်ဆိုလို့ရှိရင်လည်း right click ထောက်ပြီးကြည့်အောင်ပါပဲဒီထဲမှာအောက်ဆုံးမှာ about ဆိုတဲ့အရာကိုရွေးလိုက်ပါမယ်about ကနေပြီးတော့ကြည့်ပါမယ်ဘောမှာဆိုလို့ရှိရင်ဒီမှာ device specification ရဲ့ Windows specification ရဲ့ဆိုပြီးနှစ်မျိုးရှိရဲ့ processor ကြတော့သူက processor မှာ Intel ဒါမှမဟုတ်လို့ရှိရင် AMD ဖြစ်ကမယ်64 bit ဖြစ်ကမယ်ဒီမှာကြတော့ Intel ဖြစ်တယ် Intel နဲ့ AMD ကတခုပြရမယ်ဆိုတော့ကြောင့် Intel ဖြစ်တဲ့အတွက်ကြောင့်လို့အသုံးပြုလို့ရတယ်ပြီးတော့သူ့ရဲ့ကိုခါကြတော့ကိုကြည့်မယ်ဆိုလို့ရှိရင်ကိုကကြတော့ i3 ရဲ့ i5 ရဲ့ i7 ရဲ့ဆိုပြီး၃မျိုးရှိရဲ့အခုဆိုလို့ရှိရင် i7 မှာကြည့်ကြအောင်မလို့ဆိုပေမဲ့ဒီဥစ္စာတွေပေါ့နော်ကြည့်ကြအောင်လို့ကျွန်မပြပြပြီးတော့ပါမယ်ကိုကကြတော့ဒီမှာ i7 ရှိရဲ့ generation ကိုကြည့်မယ်ဆိုလို့ရှိရင်သူက generation ဆိုပြီးတော့မပြထားပါဘူးဒါပေမဲ့ဒီနောက်ကစကားလုံးမှာ i7 ရဲ့နောက်ကစကားလုံးက9ဖြစ်နေတဲ့အတွက်ကြောင့်မို့သူ့ရဲ့ generation က9ပါဒါမှမဟုတ်ဒီနေရာမှာ1နဲ့စရတယ်ဆိုလို့ရှိရင်တော့ first generation မှာ2နဲ့စရတယ်ဆိုလို့ရှိရင် second generation 3နဲ့စရတယ်ဆိုလို့ရှိရင် third generation မှာဒီမှာက9နဲ့စရတယ်ဖြစ်တဲ့ကြောင့်မလို့ 9 generation မှာနောက်မှာကျတော့ CPU ဆိုပြီးတော့ up sign နောက်က 2.60 GHz ရဲ့ 2.59 GHz ဆိုတာကြတော့ဒီကွန်ပျူတာရဲ့လုံဆောင်ချက်ပါ speed ပါသူရဲ့ speed ကိုပြောပြထားတာပါနောက်တစ်ခုထပ်ကြည့်ပါမယ် operating system မှာကျတော့ Windows 7 ဖြစ်ကမယ်ဒါမှမဟုတ်လို့ရှိရင် Windows 10 ဖြစ်ကမယ်သူ့ရဲ့ bit က64 bit ဖြစ်ကမယ်အဲ့ဒါကိုတစ်ချက်ကြည့်ပါမယ်ဒါဆိုလို့ရှိရင်သူကဒီမှာ Windows 10ဆိုပြီးပေးထားတယ် bit ကကျတော့64 bit ရှိပါတယ်64 bit ပါ Windows 10မှာဒါဆိုလို့ရှိရင်အသုံးပြုလို့ရပါတယ်နောက်တစ်ခုကကြတော့သူက RAM မှာက 8GB ရှိရမယ်ဒါပေမဲ့ 4GB ရှိရဲ့ set တွေဆိုလို့ရှိရင်လည်းဒီ software ကိုအသုံးပြုလို့ရပါတယ်ဒီမှာဆိုလို့ရှိရင်သူရဲ့ RAM က 8GB ရှိနေပါတယ်ဒါတော့ကြောင့်မလို့အသုံးပြုလို့ရပါတယ်နောက်တစ်ခုကကြတော့ monitor resolution ဆွမ်းနာပြပြီးတော့ပါပြီ GPU မှာကြတော့ graphic card ကိုကြတော့သူကအနည်းဆုံး 1GB ရှိရမယ်4K ဆိုလို့ရှိရင်ပိုကောင်းတယ်လို့ပြောထားပါတယ်။အဲဒီတော့ကြောင့်မို့လို့ graphic ကိုလည်းကိုကကြည့်ပြီးလို့ရပါတယ်။ကွန်ပျူတာတွေ laptop တွေမှာ graphic ကဘယ်လောက်ရှိလဲဆိုတာကိုလည်းကြည့်လို့ရပါတယ်။အခုကြည့်ပြပါမယ်။ပထမဆုံးတစ်ခုကကြတော့ဒီ text bar မှာ right click ထောက်မယ် right click ထောက်ပြီးတော့မှ text manager တွေကိုတွားမယ်။ text manager တွေကမှာ performance ပေါ့နော်ဒီမှာဆိုလို့ရှိရင် processor ရှိရယ် performance အဲဒီမှာ performance ကိုတွားမယ် performance ဆိုလို့ရှိရင်သူက CPU ကိုလည်းပေးထားရတယ် memory လည်းကြည့်လို့ရတယ် disk လည်းကြည့်လို့ရတယ် wifi လွှင့်နိုင်ဆို wifi လည်းကြည့်လို့ရတယ် GPU လည်းကြည့်လို့ရတယ်ပေါ့နော် GPU မှာဆိုလို့ရှိရင်ဒီ GPU ကြည့်လို့ရတယ်ကျတဲ့ GPU မှာကြည့်လို့ရတယ် GPU မှာရှိတာကသူက 4K ရှိရယ်တကယ်သုံးလို့ရတာသူက 4K တော့ရှိရယ်ဒါပေမဲ့တကယ်သုံးလို့ရတာကြတော့ 3.9K ကိုတော့သူသုံးပြလို့ရတယ်အခုဒီ Adobe Illustrator CC 2020 requirement မှာလိုတာကြတော့သူကအနည်းဆုံး 1K ရှိရမယ် 4K ရှိရင်တော့ပိုကောင်းတယ်လို့သူပြောထားတယ်အခုဒီမှာကျတော့ 4K ရှိနေတယ်ဒါဆိုလို့ရှိရင်ရုပ်စာပေါ့နော်ဒီ Adobe Illustrator CC 2020ကို install လုပ်လို့ရပါပြီ Adobe Illustrator ကိုကြတော့ဘယ်နေရာမှာသုံးလဲဆိုလို့ရှိရင်အဓိကတော့သူက design ဆွဲတဲ့တစ်ခုပါပဲ design ဆွဲတာကြတော့ Photoshop နဲ့လည်းဆွဲလို့ရတယ် Illustrator ရဲ့အားသာချက်ကြတော့သူကရုပ်ထွက်ကြည့်တယ်ပြီးလို့ရှိရင် animation ဇာတ်ကောင်ဆိုလို့ရှိရင်ဒီထဲမှာဆွဲလို့ရပါတယ်အခု Adobe Illustrator CC 2020ကို install လုပ်ပြပါမယ် install လုပ်ဖို့အတွက်ဆိုလို့ရှိရင်ကိုက Adobe Illustrator ဆိုတဲ့ software တစ်ခုကို download ဆွဲထားပါမယ် download ဆွဲထားရင်ဆွဲထားလို့ရှိရင်ကိုတဦးတယောက်ကနေပြီးတော့ဒီဥစ္စာကိုပေါ့နော် Adobe Illustrator software ကို zip file နဲ့ချုပ်ပြီးတော့ပေါ့နော် drive ပေါ်မှာကို sharing လုပ်ထားရဲဆိုလို့ရှိရင်လည်းအကနေတစ်ဆင့် download လုပ်လို့ရပါတယ်အခုကျွန်မလုပ်ပြပြီးတော့မှာကကြတော့ drive ပေါ်ကနေတစ်ဆင့် download လုပ်တဲ့ပုံစံလုပ်ပြပြီးတော့ပါမယ် drive ပေါ်ကနေတစ်ဆင့် download လုပ်ဖို့အတွက်ဆိုလို့ရှိရင်ပထမအဦးဆုံး drive share ကိုတွားရပါမယ်အခုဆိုလို့ရှိရင်ဒါကတော့ကျမရဲ့ drive ပါကျမရဲ့ drive ထဲမှာဆိုလို့ရှိရင်ဒီမှာ Adobe Illustrator CC 2020ဆိုပြီးတော့ရှိနေပါတယ်အဲ့ဒါကို download လုပ်ဖို့အတွက်ဆိုလို့ရှိရင်သူ့ပေါ်မှာ right click ထောက်ပြီးတော့ download ကိုနှိပ်ပေးရုံပါပဲအဲ့မှာ download anyway ကိုနှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင် start download ဖြစ်လာပါပြီသူ့ရဲ့ file size က 1.2K ရှိပါ 1.26 ရှိပါတယ် download လိုက်ပါပြီ download တဲ့အခါမှာဆိုလို့ရှိရင်အချိန်နည်းငယ်တော့ပေးရပါတယ်download ပြီးဆိုလို့ရှိရင်အဲ့ဒီ download file ကဘယ်နားမှာရှိလဲဆိုတာကိုပြပြပါမယ်သူကကြတော့ကွန်ပျူတာတွေကနေပြီးတော့ desktop download ထဲမှာရှိပါတယ်အဲ့ download ထဲမှာသူက file တွေရှိရဲ Adobe Illustrator ဆိုပြီးတော့ file တစ်ခုရှိရဲ file ကို zip နဲ့ချုပ်ထားရဖြစ်တဲ့ကြောင့်မလို့ extra file လုပ်ပေးရပါတယ်အဲ့ဒီပုံမှာ right click ထောက်ပြီးတော့ extra file နှိပ်ပေးရပါတယ်ဒါဆိုလို့ရှိရင် extra file ဖြစ်သွားပါပြီ
အဲ့ခါကြလို့ရှိရင်သူကဖွင့်ဖို့အတွက်ကိုသူ password တောင်းပါတယ်သူရဲ့ password ကို software ထောင်းလုပ်ခဲ့ရသူကပေးထားပြီးသားပါသူရဲ့ password ကကြတော့ www.4download.net ဆိုပြီးရရှိပါတယ်အဲ့ဒါကိုnotepad မှာချရေးထားမယ်ပြီးရင် copy ကူးပြီးတော့ enter password မှာပေးချပြီးအောင်ပါပဲဒါဆိုလို့ရှိရင်သူ extra file ဆိုပြီးတော့file ကို extra file ဖြစ်နေပါပြီextra file ဖြည့်ပြီးတဲ့အခါမှာဆိုလို့ရှိရင်ဒီပေါ့နော် Adobe Illustrator 2000cc 2020 Adobe Illustrator CC 2020ကို install လုပ်လို့ရပါပြီ install လုပ်ဖို့အတွက်ဆိုလို့ရှိရင်သူကကြတော့ဒီအခုကျမတို့ install လုပ်မယ် software ကကြတော့အခု Adobe Illustrator CC 2020 ကကြတော့သူက few version ဖြစ်တယ် few version ဖြစ်တဲ့အတွက်ကြောင့်မလို့ cross ပေးစရာမလိုဘူးသူ့မှာကြတော့အားသာချက်တစ်ခုရှိတယ် cross ဖို့အတွက်အလုပ်ရှုပ်စရာမလိုတော့ဘူးเนาะသူ့ကို install လုပ်ရမယ်ဆိုလို့ရှိရင်Windows Security ကိုလည်း Windows Security ရနေပြီးတော့ virus ကိုပိတ်ပေးထားရတယ်ပြီးတော့ internet access ကိုလည်း internet ကိုလည်းပိတ်ပေးထားရမယ်အဲ့ဒါကတော့အဓိကအချက်ပါပဲ Windows Security ပိတ်ဖို့အတွက်ဆိုလို့ရှိရင် Windows Security ပိတ်ဖို့အတွက်ကျမတို့အနေနဲ့ကဒီ start button ကိုတစ်ချက်နှိပ်မယ်နှိပ်ပြီးတော့ Windows Security ဆိုပြီးတော့ရိုက်ထည့်မယ်ရိုက်ထည့်ပြီးတဲ့အခါကျတော့မှ Windows Security ထဲမှာ virus and threat protection ဆိုပြီးတော့တစ်ခုရှိတယ်အဲ့ဒါကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးသွားလို့ရှိရင်သူရအောက်မှာဆိုလို့ရှိရင် manage setting ဆိုတာရှိပါသေးတယ် manage setting ကိုတစ်ချက်နှိပ်ပြီးတော့ real time protection ဆိုတဲ့အရာကို off လုပ်ပေးရပါမယ်ဒါဆိုလို့ရှိရင် browser ကိုပိတ်ထားပြီးသွားပါပြီနောက်တစ်ခါကျတော့ internet ကိုပိတ်ပြရမှာဖြစ်ပါတယ် internet ပိတ်ဖို့အတွက်ဆိုလို့ရှိရင်အောက်မှာပေါ့နော်ဒီ test bar ပေါ်မှာ internet network and internet setting ဆိုပြီးတော့ရှိပါတယ်အဲ့ network and internet setting ကိုတစ်ချက်နှိပ်ပြရပါမယ်network and internet setting ကိုတစ်ချက်နှိပ်ပြီးမယ်နှိပ်ပြီးသွားလို့ရှိရင်အောက်မှာ network and sharing center ဆိုပြီးတစ်ခုရှိတယ်အဲ့ဒါကိုတစ်ချက်ထည့်နှိပ်ပြရပါမယ်နှိပ်ပြီးသွားလို့ရှိရင် share app data setting ကိုရွေးပြရပါမယ်အဲ့မှာ ethernet ဆိုပြီးပေါ်လာပါပြီအဲ့ဒီ ethernet ပေါ်မှာ right click ထောက်ပြီးတော့ disable ကိုနှိပ်ပြရပါမယ်ဒါဆိုလို့ရှိရင် internet ပိတ်ပြီးပါပြီ internet လည်းပိတ်ပြီးပြီ virus protection ကိုလည်းပိတ်ပြီးပြီဆိုလို့ရှိရင် install ဆက်လုပ်လို့ရပါပြီinstall လုပ်ဖို့အတွက်ဆိုလို့ရှိရင်ဆောနာက download လုပ်ခဲ့တဲ့ file ပြီးတော့ extract ဖြည့်ထားတဲ့ file ကိုတစ်ချက်သွားပြရမယ်ချက်နေမယ်နှိပ်ပြီးတော့လို့ရှိရင်အဲ့ဒီမှာ setup ဆိုပြီးတော့တစ်ခုရှိပါတယ်အဲ့ဒါကို run administrator လုပ်ပေးရပါတယ် run administrator လုပ်ပေးရမယ်ဒါဆိုလို့ရှိရင် install လုပ်လို့ရပါပြီ continue ကိုတစ်ချက်နှိပ်ပြရပါမယ်သူ install လုပ်နေပါပြီ install ပြသွားတဲ့အခါဆိုလို့ရှိရင်ဒီ Adobe Illustrator CC 2020ဆိုတဲ့ software ရပြီအဲ software ကိုတန်းဖွင့်run ပြီးတော့ဗောနော်ချက်ချင်းဖွင့်ပြီးတော့အသုံးပြုလို့ရပါပြီဒီလိုအသုံးပြုလို့ရတာကြတော့သူက few version ဖြစ်တဲ့ကြောင့်မလို့အသုံးပြုလို့ရတာပါ trial version နဲ့ဆိုလို့ရှိရင်တော့ပြန်ပြီးတော့ crash ပေးရပါသေးတယ်အခုဆိုလို့ရှိရင် Adobe Illustrator CC 2020ကိုအသုံးပြုလို့ရပါပြီဒါကတော့အသုံးပြုပုံလေးတွေပါဘယ်လိုသုံးရလဲဆိုတာလေးကိုအနေနဲ့သိလို့ရပြကြတာဖြစ်ပါတယ်ဒါလို့ဆိုရင် Adobe Illustrator CC 2020ကိုဘယ်လို download လုပ်ရမလဲဘယ်လို install လုပ်ရမလဲဆိုတာကိုသိလောက်ပြီးထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဒီနေ့တော့ဒီလောက်ပါပဲ